तू ने मेनो ने तू ए भी जाई था रे प्लाची ने बोनी उले प्यान प्याला है जिंगो नो बे भी तेरे लिए प्यान रहा जाए मेंगली ये वाह भालू लू जालू ले मची ना लू ठोको भी ओ मेरे सुनो पल्ला लामी जरूर ठुएलू को बोगु प्यान जामा เฮ้ยจู้ซ่าไล่ล่ะนี่แท้ยาไม่จริงแล้วอลุเนี่ยเล่นเป็ดเลยรู้ไม่ใช่เปียดเลยน้าบ่าวกว่าอลุเนี่ยเล่นเป็ดตัวรู้สิบ่ซั้นเนี่ยทําไมอ่ะเลยเป็ดตัวไหนเลยเปียเนี่ยกองจ้ํามานี่ฤดูน้าเยสุราไม่ใช่บ่าวกว่าเป้บ่าวกว่ามาจากเกเมญิมาเลยอ่ะเลยพวยอ่ะတော့มาสรเมนตึกเป็นมาเสียไม่รู้บ่าวกว่าไอ้ที่ขาจ้ะเมญิมาเลยไม่เปลี่ยนลูกจริงบ่าวกว่าเมญิมาเลยอ่ะตีได้ชะบาดิอะกูจ้องตัดนี่แ
บอกว่าโอ้ไม่ยิ้มยังไม่เช่าหนังเงี้ยส่วนไหมจู่ก็จีนันนี่บ้างไม่รู้กูยิ้มไปไหมกว่ากูเลยมีเงินเล่นเจ้าไม่ใช่ไหมเนี่ยไม่เงี้ยมาเลยบ่มีเรื่องไม่เอาไปเนี่ยตุยอะไรงาวันตาอะไรตั้งเงี้ยไม่รู้งาลีเล่ลีตาอะไรอาจารย์ตั้งเงี้ยนะเนาะมีเงินเจ้าสุรามีว่ารู้ชี้จาราไปเลยมีบ้ากาตาลมีบ่มาพิเศษจนเอาลูกเนี่ยมีว่าพิเศษชี้จาราไปเลยแต่เมื่อกูด้วยมือเป็นเนี่ยดูด้วยมีเงินนำมีบ่คุณอาจจะเปลี่
哎吧，哥，没路过庙来下巴的，大约没多少，都没得搞，晚上睡，所以这个洗的没了。过年嘛，留了点点钱钱离开哦，洗的时候比较累，再比较流没来呢。俺现在那边玩哪样？看明天谁能就拿来玩的呀？你妈里要来累嘛下巴的呀？吹吹嘟嘟，表示手忙的这样没路昂过，没得太太巴的。哎吧，哥，没事啊，过路这个没家的，俺晚上巴的，哥，要你的来不？那哪里路？好给吧，哥，俺多好没，OK， 那有事哦，OK。 你啊，过了你要吃点别的，那边是，过了你要的，没得样的票，还得来嘛。喏，到了盘里有人，没得样的，你们再报，他们不弄了。我的，哦，哦，到了，那路偏偏的，哥，俺不好开，不好找路查，慢慢标了。好吧，我没，过年，还是样的，当时这样的不行。 嗯，这都是真正的白哦，是跟那屋里的，俺当时嘛，要。哥，你那丢哪去了？他里面可能俺那丢东西呢，白嘞。俺老婆屋里，我挂。爸，白罗，哥，俺有去看的时候，你给啥端的啦？俺老婆罗没领你娘家请你来，俺那丢给啥端的，请客客了，是不咯？ 我为啥我出大来个？俺老婆把我来，过来吃点肉的吧哇！我带起来的，家里那条发脏了，收了吧。比如，你别看嘛，俺们连么三楼。俺老婆皮皮，俺要来，俺现在得考，把那么没来呢。比如，俺可能要吃点啥汤嘛。俺要过一步嘛的，没带丫头看啥呢呀啦？先生，那我们怎么把家来又没来呢？怎么都没有人过来干活干活？ 没有吧，妹妹？妹妹家也不说，过闹天没当说了吧？过，我有得去了，我爸爸。过，没生下来吧，那娃呢？他说的好不嘞，他说的过闹闹，我也不是天天去，你们好歹是个也出来了嘛，说，没有说不说的了。好吧，妹妹，好吧。英宝，你如今哪么样的无数了呢？你看来我碰面呀？哎，你。 那你，俺也打个屁股屁呀！嘿，俺妈，你一边来了，老家来了啊？俺妈的，你一边要么那么久，现在给我没要。哦，今年里张妈等俺啥也没接到呢，小妈去摩托公路啥啥等你了，姑爷。
မလို့စိတ်မပူပါဘူးစိတ်ပူတာဗောညီမလေးပြေးချင်မှငါတို့မှမောင်နှမဆိုလို့ဒီနေ့ရောက်ပဲရှိတာနေလာတစ်ခုခုဖြစ်သွားလို့ရှင်ငါပဲရင်ကျိုးရမှာကိုရင်ကျိုးရအောင်ညီမလေးကမလုပ်ပါဘူးကိုရကညီမလေးအတွက်အဖေဆိုလည်းဟုတ်တယ်အမေဆိုလည်းဟုတ်တယ်ကိုရလေညီမလေးအတွက်အရရပဲပြီးတော့ညီမလေးရဲ့ဘဝမှာကိုရကိုချစ်ဆုံးအမေငါ့ကိုချစ်ဆုံးဆိုတော့ငါလုံးမချစ်ပေမဲ့ငါလုံးနီးနီးချစ်ရမယ်တူတူရှိနေပြီဆိုတော့ငါငါ့ကိုမညာနဲ့နော်ဟာကိုရဘာရှောက်ပြောနေမရှိပါဘူးတော်ပြီကဲရှမ်းရမ်းနေပြန်ပါပြီအခုညီမလေးဝတ်စားသွားလေပြီးရင်ငါတို့မောင်နှမနဲ့ရောက်ထမင်းအတူစားမယ်ညီမလေးကြိုက်တာကိုချက်ထားတယ်ညီမလေးအတွက်အလိုက်တတိချက်ထားတယ်ဆိုတော့လေညီမလေးကလိုက်တတိနဲ့စားပေးရတာပေါ့ဟုတ်ပါပြီဗျာဟုတ်ပါပြီကဲညံသွားလေဟုတ်မြန်မင်းကူတော်ချိန်ချိန်ပြီးပျောက်ချက်တာကောင်းလာပြီလားကွာဘယ်နေသွားပြီးဘယ်ချိန်တိုင်းနေလှမ်းနေလဲဆိုတာငါတို့သိအောင်လေဝေမျှစမ်းပါဦးကွာဒီလိုပါကိုကြီးอ่ะကျွန်တော်လည်းကျွေပန်းလေးကြီးကိုပဲနမ်းရှက်ရတာများလာတော့ပင်ထက်ကပန်းလေးကိုလှန်ငင်းနေကိုကြီးတို့ဘက်ကတော့ချီဦးမလဲပြစ်လို့ဖြစ်သွားတယ်ဗျာဟာပင်ထက်ကပန်းလေးဟုတ်လားပင်ထက်ကပန်းလေးဥပြပြပွဲတော်ဟိုတင်မှုတဲ့ဝရိယဆိုင်အထုံးနေနေငါတို့တို့မိသွားတယ်ဆိုပါတော့အဲ့လိုမဟုတ်ပါဘူးဗျာကျွန်တော်ဘွားမှာပေါင်းနေရပထမကျွန်တော်စားရင်ကိုကြီးတို့လည်းစားရတယ်လို့ပါပဲကျွန်တော်ဘယ်တော့ကတကူကောင်းဆန်ခဲ့ဘူးလို့သိပါတယ်ကွာငါတို့ကလည်းမစားရမတော့ရတာကြာတော့လဲစားရင်တောင်းကြီးစိတ်ကပြင်းပြနေလို့ပါဒါနဲ့ရဟိုတလောကခတ်တာဆိုတဲ့ပန်းလေးရောအချင်းနေဘလို့ဖြစ်သွားလဲမင်းစီကရော်ကြီးတွေပါတောင်းနေလာရောဖုံးမြက်ပါကွာဖုံးမြက်ကိုပြုံးပြအောင်ဘယ်သူမှလုပ်လို့မရငါစီကနင်းနာကြီးပါတော့လာတောင်းနေတယ်ကွာငါလည်းသူနဲ့မင်းတို့နဲ့အတူအိပ်ပြီးရိုက်ထားတဲ့ဗလာချင်းတဲ့ပုံတွေကိုလည်းပြန်ပြလိုက်ရောရင်ကုန်နှုတ်ပိတ်ပြီးတော့တိတ်တိတ်လေးပြန်တော့အရှာရယ်မင်းကလေးတွေရဲ့ဘဝကဘာလို့လို့ရလို့လဲကွာမကျင်တဲ့လို့ထုတ်ဖို့ပြောမယ်ဆိုရင်တော့ပက်လက်လံပြီးစရွေးထွေးလို့ကို့ဘော်ကိုပြန်ကြမှာပိုက်ရကွာမင်းကငါတို့အတွက်တော့အဟာရဒါနာပါကာမဒါနာဖြည့်ဆည်းပေးနိုင်တယ်တငယ်ချင်းကောင်တယောက်ပါပဲဒါနဲ့ရောဟိုဒီတကပန်းလေးရောဟိုအလန့်လေးပဲလားလမ်းရုံနေဘယ်ကပါမလဲကွာပင်ထက်ကပန်းလေးဆိုတော့လက်လက်ဆက်ဆက်နဲ့ဘလောက်ထိတင်းပြတ်မှွေးကြိုင်နေမလဲဆိုတော့တွေးတာကြည့်လိုက်တော့ကိုကြီးခဲပါကွာမကြခင်မှာငါတို့ရဲ့ကာမဂုဏ်ခံစားမှုအသေးလေးကိုစံစားခံစားရမယ်ဆိုတော့ငါတို့ရဲ့အကျိုးအောင်ပွဲလေးလုပ်လိုက်ရအောင်ချစ်အောင်ချစ်အောင်ကွာကဲကွာအောင်မြင်ပါလေကွာကိုစောကဘယ်နဲ့လာလဲကြာကျုပ်ကိုဘာခိုင်းစားရှိလို့လဲဟာမင်းစီပဲငါတက်တက်လာခဲ့တာအဲ့မှာရေခဲတရလေးပြက်လို့အဲ့သုံးမိလာငါလားဩခမရလေဗျာအဲ့တော့ကျုပ်ရင်ကိုတကူတကလာနေတယ်ဖုံးစောက်လိုက်ရင်လည်းရနေတာလို့ဒီကွာငါလည်းမင်းကိုစကားလေးနည်းနည်းပြောစားရှိလို့မင်းစိတ်တော့မဆိုးရတော့ဟာကိုစောခက်ကလည်းဗျာခမရနဲ့ကျုပ်ချာမှာစကနာလေးထိုးနေစရာမလိုပါဘူးဗျာပြောမှတော့ပြောစမ်းပါဟေးငါမနေ့ကမင်းညမလေးကိုကောင်းလေးပြောင်းနေလမ်းမှာတွေ့ခါတွေ့လိုက်ဟိုတငယ်ချင်းနေနေမှာပါဗျာကျောင်းညမာလေးကတက္ကသိုလ်ကျောင်းတူဆိုတော့တငယ်ချင်းတွေပါလေရှိနေနိုင်တာပဲလေဖေတငယ်ချင်းမဖြစ်တော့ဘူးသူတို့နှစ်ယောက်ကတယောက်လက်ကိုတယောက်ချိတ်ပြီးသွားနေတာသမီးသားတွေပဲဖြစ်ကြတယ်ကိုစောခက်ပြောတာလည်းဖြစ်နိုင်နေတယ်ဗျာဟိုညမာလေးတို့ကချစ်သူကြီးစားထားတဲ့အရွယ်ရောက်နေပြီဖေလူငယ်တပါဝါချစ်သူကြီးစားထားရဲ့ဆိုတာစိတ်ပူစရာမလိုဘူးဆိုပေမဲ့အခုသူနဲ့တွေ့နေတဲ့ကောင်စီးသမားတော့ရတခါလေကောင်လည်းအုပ်စုဖွဲ့ပြီးတော့မဟုတ်တာတွေလုပ်နေကြကွာဟုတ်ခမရကဘယ်လိုလုပ်ကြည့်ရလဲဖေငါရင်တစီမောင်းတော့ကဒီကောင်လေးကမိန်းလေးတယောက်အိတ်ဆိတ်ခတ်ပြီးတော့သူတို့ကျင်လေရကိုတော့ငါ့ကိုလိုက်ဖို့ခံနေတယ်။အေးငါလည်းအများနဲ့တယောက်ဆိုတော့မကေတင်လိုက်နိုင်ဘူးကွာ။အခုလည်းမင်းညမလေးကိုအဲ့လိုဖြစ်မှဆိုလို့ငါပြောနေရတာကွာ။မဖြစ်ဘူးမဖြစ်ဘူး။ညမလေးကိုဒီတိုင်းလွတ်ထားလို့တော့မဖြစ်တော့ဘူးဗျာ။ကိုစောကခမရကိုကျေးဇူးတင်ပါတယ်ဗျာ
你妈，打牌变了？嗯，涨多了，涨你变了，我姑爷，不容易没来打来姑爷。你妈，俺们别急嘛，地毛他妈你要危险了，把别弄好领钱的。你妈嘞呀，把好领呀嘛来姑爷。哎，你别个阿老当不看你的苏妈了，俺别玩嘛。你妈，你阿姑对你的碰面说的讲，三百撇来。行。羡慕你呢，提供高的高木，连提供的了十多年没算，连把手都没有撇断没，苦个的撇这些撇他们，俺不没表情。你妈哩啊，你妈哩都包家的多了，老老说七百块没洗着乌拉贵耶。你什么话？提供嘛，连都包家老些，旁边洗你多的，提供啊谁的嘛？每个人来我对上漂亮比着，都会肯定没连人的高。哎，俺老高没有当都包家的是咯，连点他的便宜的压力。阿老当为凡白相，你怎么洗着了？啊，亲妈，没洗没洗乌嘞，姑爷你妈，都话刚亲妈刚来没，你妈哩也包了，啊，苦亲你，你妈哩面哪得吃牛么看？比如你妈哩没摘大蒜嘞，把的苦妈我们老姑。大路路子那么样，路你妈不好，你妈，你也带月个边家下没月呢？没撇在哪里？没撇开，俺是搞我拿钞票，一单一来，没好路啊，俺收没收来呢？还生意呢，不帮忙吃的不，我哪里没生意？还骗人嘞！我那边吃不骗人，我这边第六把骗人，没对呀，我那是分不对的。今年下雨了嘛，吃不着了，我们家没有。哪都不对呀了，原来咱都没给的，一家一车的多呢，咱原来也没的。家也三万多。哎呦，我话死的妈嘞，恁个里头对上漂亮没有？我好大楼梯哪嘞？好大一条路，我眼不嘛不老些嘞，原来地中的，妈嘞，眼过也吃不了牛排。哎呦妈嘞！哎，那所以，今年啊，吃牛面的嘞，吃的多，过年哎，吃的在那麻辣比的吃的多，过年的十八六个。八十八元钱。哎呀，我弟呀嘛，我爷。你啊，过年我来看下嘛啦。好的，都是牛的呀嘞，没帮我们牛了，吃你家呀。没生意大嘞，阿龙表哥，都是牛的嘞，没有没啥别的呀，过年来看喏。哪里嘞？你一天到晚过年谁不忙？在哪里买嘞？我家里嘛没。对吧？葫芦表呢？那位葫芦也当不起的钱嘞，干皮了吧？可不嘛，啥刀片多？别哭了，林虎。都要哦，不都为嘞？都罗阿哥也轻松的眼睛呢，俺有表情啊，老妹妹，哥也轻松的眼睛呢不？好，哥，你一面变成呢，一面变来不变咯？哦，你往班里，哦，班里有不罗爸妈的，我们那些地方，我们爹妈的玩咯。好吧，林虎，不都是让爸妈那么表爸的？红叶。没有弄啊，给李仔话，俺都做一家子，从来不给我妈打电话的，没记住俺这他妈没有要。新罗瑞，把卡里叫你家来，妈养垃圾了，哥，你一点弄没？哎，没啊，苦的钱你妈我拿不来的，俺没那个苦了钱我看没来的是吧？没事啊，留钱拿去用吧。哎，俺怕留钱来出来了，没苦了算了，不帮了吧。啊，等家垃圾了。怎么过夜是搞的？那么长的米啊，怎么顶妈了呗？怎么在心里推嘞？心里怎么看到？老王没压子压我。哎，俺嘞俺路子呢，我们压压又给他一记呗。
မင်းတို့မိမာတွေမှာဗာမင်းဆွဲလန်းစရာရှိတယ်။အေးမင်းတို့တိအောင်တစ်ခုပဲပြောလိုက်မယ်။မင်းရဲ့တွေးတာကိုခံစားပြီးရင်မင်းကငါ့တဘာမှသုံးမလို့ကြားရပုံမြန်ဒီခီးဆက်မယ်ဆိုတော့မင်းများလာဆက်လိုက်ရောကျတော့လေကျောင်းနော်ကျောင်းနော်ဒါလမ်းမှာခဲ့ကိုကြီးကငါညီမလေးကိုရေးရေးရေးကြည့်နေတယ်သူလေကိုကြီးကညီမလေးနားမှာရေးတစ်ခုလို့ရှိနေမှာပြီးတော့ကိုကြီးအသက်ရှင်နေတယ်လေညီမလေးကိုဘေးမလီရံမခစေရအောင်ကိုကြီးစကားကိုနားမထောင်ခဲ့လို့ညီမလေးအခုလိုမျိုးဒုက္ခရောက်ခဲ့ရတာကိုကြီးကိုညီမလေးတောင်းပန်ပါတယ်နော်မတီးလို့မားခဲ့တာပဲညီမလေးရဲ့ကိုကြီးညီမလေးကိုခွန့်လပါတယ်ကိုကြီးညီမလေးကိုပြောချင်တာတစ်ခုပဲရှိတယ်အတူရောက်များတဲ့လူပေါင်းတော်ဝါမှာမင်းကလေးတွေရဲ့ဘဝဆိုတာကထိနေတဲ့နေမှာတင့်မှာကြတာတနာရမကိုဦးစားပြီးပြီးတော့အတူရောက်မြစ်တားရင်နဲ့ချင့်ကပ်လာခဲ့မယ်ဆိုရင်ငါညီမလေးကြော်လွားနိုင်ဖို့လိုတယ်ဦးကျိုးကိုကိုွယ်မိခဲ့လို့ဒုက္ခရောက်ခဲ့ရတဲ့တမင်ကျွေးရဲ့နောင်တမျိုးလဲငါညီမလေးကိုမရစေချင်ဘူးပြီးတော့ကြားတဲ့တော်ဝါတွေကိုလည်းကစားစရာတစ်ခုလို့ငါညီမလေးတဘောမထားမိစေနဲ့ကြားတနာမှနွားချမ်းလာမယ့်ဖြစ်မျိုးလဲမဖြစ်ပါစေနဲ့ညီမလေးကိုကြီးကြောင့်လားလေညီမလေးဘဝကမမို့ဆိုရင်တောင်းအောင်မဖြစ်ခဲ့ရတာနောက်ဆိုလေကိုကြီးစကားညီမလေးညီဝမကြနာထောက်ပါမယ်နော်လိန်မာလိုက်တာညီမလေးရဲ့ကဲဒါဆိုကိုရုပ်အိမ်ပြန်ကြအောင်နော်